အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြိုင်တက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့အပြောင်းရွှေ့အကြောင်းတွေပြောရင်းနဲ့ဒါ Manchester City နဲ့ပတ်သက်လို့ပေါ့လေ Manchester City အသင်းရဲ့နီးပြဒါပြီးခဲ့တဲ့ရက်ပိုင်းကလည်းကျွန်တော်ပြောပြီးပြီနီးပြဖက်ကွာဒီယိုလာကဘာကြောင့် Joao Cancelo ကိုမကြိုက်လဲမသိဘူးလေအခုလဲ Joao Cancelo နဲ့ပတ်သက်တဲ့သတင်းတစ်ပုဒ်တက်လာတယ်အဲ့ဒါပါလဲဆို Manchester City အသင်းကသူတို့အသင်းရဲ့နောက်ခံလူ Joao Cancelo ကိုအလိုက်ပေးပြီးတော့ဒါAC Milan အသင်းရဲ့တောင်ပံကစားမ Rafael Leao ကိုခေါ်ယူဖို့စတင်ကြိုးပမ်းနေပြီလို့ဆိုပါတယ်။ Man City ကလက်ရှိမှာ Portuguese ကစားမနှစ်ယောက်ကိုအလဲအလှယ်ပြုလုပ်မှာဖြစ်တယ်။ဒါ AC Milan အသင်းရဲ့ဒီ Portuguese တောင်ပံကစားမ Rafael Leao ကအခုအသက်23နှစ်ရှိပြီ။ဒါတကယ်ကိုဥရောပရဲ့ထွန်းတောက်တဲ့လူငယ်တစ်ယောက်ဖြစ်တယ်။ဒါပေမဲ့ပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာတော့သူခြေစွမ်းမပြနိုင်ခဲ့ပေမယ့်သူဟာအရည်သွေးရှိတဲ့လူငယ်ကစားမတစ်ယောက်ဆိုတာအားလုံးသိတယ်။ဆိုတော့ Rafael Leao ရဲ့ပြဿနာကလည်း AC Milan အသင်းမှာကcontract စာချုပ်ချုပ်ဖို့တက်တန်းတိုးဖို့အတွက်ကလောက်ခလာစာညှိမြဖြစ်နေသူရဲ့လောက်ခလာစာကယူရို5တန်းပတ်ဝန်းကျင်တော့မရဘူးဒါပေမဲ့သူကယူရို8တန်းတောင်းတယ် AC Milan ကသူ့ကို6တန်းခွဲပဲပေးတယ်ဆိုတော့အဲ့ဒါကအဓိကပြင်နာပြက်နေ Rafael Leao ကအခု23နှစ်ရှိပြီ AC Milan ရဲ့ပြီးခဲ့တဲ့ရာသီစကူတတိုမှာအဓိကအရေးပါတဲ့ကစားမတစ်ယောက်ဖြစ်တယ် Giroud လိုပဲသူကအကိုရတယ်ဒါ AC Milan အသင်းမှာကြည့်ရင်ပြ Theo Hernandez တို့ Banasa တို့ Tonali တို့ Olivier Giroud တို့ Rafael Leao တို့ကသူ Champion ဖြစ်တဲ့အထက်မှာနောက် Mike Maignan ရှိသေးတယ်ဆိုတော့ဒီလိုကစားမတွေမှာတယောက်ဖြစ်တဲ့ Rafael Leao ကသူ့ကလပ်အသင်းနဲ့တက်တန်းတိုးခြင်းနဲ့ဆိုတော့ Nice Striker ဖြစ်တဲ့ Paulo Maldini ကိုတိုင်ကလည်း Rafael Leao တက်တန်းတိုးဖို့ရှိန်ခုံမြင့်ကြိုးပမ်းနေပေမဲ့လာဇာကို AC Milan မတိုးပေးခြင်းဘူးကစားမဘက်ကလည်းယူရို၄တန်းပတ်ဝန်းကျင်လောက်ပဲရတဲ့သူ့ရဲ့လာဇာကနေနှစ်ဆနီးပါးရှိတဲ့တန်းယူရို၈တန်း၈.၅တန်းဆိုတော့နှစ်ဆကြော်ကြော်လောက်ရှိတဲ့၈.၅တန်းလောက်ထိသူတို့လိုချင်တယ် AC Milan အသင်းက၆.၅တန်းနဲ့ပုံမပေးဘူးအဲ့ဒီခွင့်ရေးကိုဒါ Manchester City ကအပြည့်အဝအသုံးချဖို့လုပ်နေဆိုတော့ Manchester City ရဲ့နီးပြဖက် Guardiola ကသူတို့ရဲ့နောက်ခံလူ Joao Cancelo ကိုသူတို့ရောင်းထုတ်ဖို့စဉ်းစားနေတယ်။28နှစ်အရွယ်ရှိတဲ့ Joao Cancelo ဟာ Manchester City ကိုပထမရောက်တဲ့ရာသီကလွဲရှင်။နောက်ပိုင်းမှာတောက်လျှောက်အရေးပါတဲ့ကစားမဒါဘီမဲ့ Cancelo နဲ့ Guardiola ကြားမှာတခခုဖြစ်ကောင်းဖြစ်နိုင်တယ်။ဒါကမ္ဘာဖလားပြိုင်ပွဲပြီးခဲ့ကသူတို့အဖို့ထစ်တည်ရှိကောင်းရှိနိုင်တယ်လို့ Maybe Cancelo ရဲ့ဒါခြေစွမ်းကြောက်လည်းဖြစ်နိုင်တယ်လို့ Joao Cancelo ကိုခုနီးပြမတုံးတော့ဘူး။ဆိုတော့ Nathan Ake ကိုအဓိကတုံးတယ်။နောက်တစ်ဖက်မှာတခါကျရင်ဟိုတနေ့ကဆိုဘလောက်ဆိုလဲ Cancelo ကိုအောက်ပြီးတော့ဒါနေသားအခေကိုမတုံးရင်တော့မှအိုင်မရီလာပေါ့ကိုတုံးပြီးတော့ဘေဘချမ်းမှာထားပြီးတော့ကန်ဆယ်လိုလုံးဝအီဂနိုလုတ်တယ်။ညာတောင်ပေါ်မှာတော့ရီကိုလူးဝစ်နဲ့ခိုင်ဝိုကာအလှည့်ကျတုံးတယ်။ခါလေးကန်ဆယ်လိုပါခွင့်ရရင်တော့သူ့ရဲ့ဘေဘချမ်းမှာမန်ချက်စတာဒါဘီကလွှဲရင်ကျန်တဲ့ပွဲတွေအားလုံးချင်းသူကဟိုကမှပဲညာဘချမ်းမှာကစားတယ်။ဆိုတော့မန်ချက်စတာစီးတီးကယောကန်ဆယ်လို plus ဒါပြောင်းရွှေ့ကြည့်တချို့နဲ့ Rafael Leao ကိုကန်လာမယ်။ report တွေရမန်ချက်စတာစီးတီးကယောကန်ဆယ်လိုကိုကာလာရှိချာစာချုပ်ချုပ်ထားတော့ပြောင်းရွှေ့ကြည့်ကိုကန်ဆယ်လိုကို50လောက်တတ်မှတ်ပြီးတော့သူတို့ဘက်ကနောက်ထပ်40 50လောက်လိုက်ပြီးတော့ကမ်းမယ်ဆိုတော့ Joao Cancelo plus 50လောက် Manchester City က offer လုပ်ပြီးတော့ Rafael Leao ကိုခေါ်မယ်ဒါပေမဲ့ဒီနေရာမှာ Manchester City ကဒါ AC Milan ကိုထပ်ပြီးတော့ဈေးလျှော့နိုင်တဲ့အချက်တစ်ချက်က Rafael Leao ရဲ့ contract က18လပဲကျန်တာ2024မှာကုန်မယ်ဆိုတော့အခု2023ရောက်ပြီးလူရာသီရောက်သွားရင်ရာသီဝက်ဖြစ်သွားပြီအဲ့ဒါ6လကျန်ပြီပြီးတာနဲ့နောက်တရာသီကျန်ရင်တကယ်လို့လူရာသီအထိကုန်မှာ Rafael Leao ကကွန်ထရက်စာချုပ်ကိုသဘောတူညီမှုမရရင်ဘာဖြစ်မလဲဆိုတော့တရာသီစောင့်ပြီးတော့ဆက်နေရင်နောက်တရာသီ2024ကုန်တာနဲ့သူ free ဖြစ်ပြီအဲ့ဒါဆိုရင် AC Milan တပြားမှမရတော့ဘူးဆိုတော့ AC Milan ကလူရာသီကိုရောက်သွားပြီဆိုတော့ Rafael Leao ရဲ့အပြောင်းရွှေ့ဟာထောက်ဝက်မကကျသွားမယ်ဆိုတော့ Manchester City ဘက်ကအခုလောလောဆယ်သူတို့ဘက်ကကားလမ်းမှုစဉ်းစားတာက Rafael Leao ကို Joao Cancelo တန်း50လောက်ထားပြီးတော့ဒါ50အောက်နဲ့ထပ်ကမ်းလိုက်ရင်သူတရားပတ်ဝန်းကျင် maybe 80လောက်ပေါ့လေ30 plus 50ဒါပေမဲ့တကယ်လို့ပြစာချုပ်တစ်နှစ်ပဲကြာမယ်18လအထိမဟုတ်ပဲနဲ့ဒီ January မဟုတ်ပဲနဲ့ဆောင်းရသည်ဇုတ်ကမဟုတ်ပဲနွေရသည်မှဖြစ်တယ်ဆိုရင်တော့ Rafael Leao ကိုတဲ့တောင်လဲလို့ရတယ်ဒါဆိုစာချုပ်တစ်နှစ်ပဲကြာတာတစ်နှစ်ဆိုရင်တန်း50 60တောင်းတန်း60 80တောင်းဖို့အမတန်ခက်တယ်ဆိုတော့ Manchester City က AC Milan ရဲ့တောင်းပံကစားမ Rafael Leao ကိုလိုက်နေပြီးတော့Cancelo အလိုက်ပေးမယ်ဆိုတဲ့အကြောင်းပေါ့လေဆိုတော့ Manchester City ပြိတ္တာတွေဘလို့မြင်လဲတစ်ဖက်ကရော Rafael Leao အနေနဲ့ဒါ Guardiola လက်အောက်ကိုပြောင်းလာခဲ့သူဘလောက်ထိခြေစွမ်းပြနိုင်နေဘာဆိုဒီဘလို့ပြောမယ် Manchester City နဲ့ဘလောက်ထိအံဝင်နိုင်မလို့ထင်လဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်